ठीक है चलो, खिला नाम भी मारे ती दुडू ले ती जे ले ले शादी ने जा बांध की ता ताई बोए छे से नी ती ताई बोए छे से नी आ जाओ छे बोले आ से बोए जाओ ये नी चलो नी ने ता ပြောပြတယ်မှာဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းဒေသမှာကိုကန့်ဒေသပေါ့။ကိုကန့်ဒေသအနေနဲ့ကကျွန်တော်တို့၅နှစ်တစ်ချိန်လောက်ပြီးမှာဘလို့တိုက်ပွဲတွေဖြစ်ပွားခဲ့တာတွေ့ရတယ်။ဖြစ်ပွားခဲ့တဲ့ဟာမှာလည်းဘယ်ဟာပေါ်မှာအခြေခံမဖြစ်ပွားခဲ့တော့ဆိုအဲ့ဒီဒေသမှာရှိတဲ့ကိုကန့်မျိုးလွယ်စုတွေပေါ့။သူတို့ကိုကန့်မျိုးလွယ်စုတွေအချင်းချင်းပြိပက္ခအနေနဲ့စာဖြစ်ပွားခဲ့တာပေါ့။1991ပါကျွန်တော်တို့ဖုံရံအရေးကင်းဖြစ်တဲ့1995မှာလည်းပုံမျိုးနဲ့ဆိုတဲ့ရန်မျိုးနဲ့ဆိုပြဿနာပဲဖြစ်တယ်။2001နှစ်မှာတော့ကျွန်တော်မွန်ဂိုဒေတာမှာဖြစ်ခဲ့တယ်။2009မှာကျွန်တော်လက်လက်ခရမ်းကိစ္စတွေမူရစီဝါကိစ္စတွေဖြစ်ပွားခဲ့တယ်။2015ဖြစ်ပါလားလောက်မှာခုလုပ်နေတဲ့ MNDE ကုန်ကြားရှင်ခွဲရပဲ။ပောက်ကန်ဒေတာရောတိုက်ပွဲတွေဆောင်ရွက်ခဲ့တာကျွန်တော်တွေ့ရတယ်။ခုဒီနေ့2023အောက်တိုဘာလ29ရက်နေ့မှာတော့ချင်းရွှေဟောမွန်ဂိုကုတ်ခိုင်ပိန်ကြီးပေါ့။ဒါရှိအဲ့ဒီနေရာဒီမှာကျွန်တော် MND TNL တော့ EE အဖွဲ့တွေကတိုက်ခတ်ခဲ့တာမျိုးတွေ့ရတယ်။အဓိကတော့ချင်းရွှေဟောပါပဲ။ချင်းရွှေဟောအော်တိုဘလာ29ရက်နေ့မနေ့၄ရက်မှာ MND အဖွဲ့တွေဝင်လာတယ်။ဝင်လာပြီးတော့ကြာအဲ့ချင်းရွှေဟောမြို့ထဲမှာရှိတဲ့အရင်ကကိုကန့်ဒေတာကောင်းတော်တွေအောင်ဖြစ်တဲ့ဦးအလျှောက်ထိန်ပေါ့နော်။အဲ့ဒီရဲ့ဟိုတယ်မှာဝင်သွားတယ်ဟိုတယ်ဝင်တိုင်းနေဖမ်းသွားတယ်၊တပ်သားတွေဖမ်းသွားတယ်။ငတ်တချောင်းဘူးသရာလက်တချောင်းဘူးသရာဆိုတာအရင်တုန်းကဒါပိတ်ထားတဲ့သရာပါဝါနေနေတဲ့အထူးဒေသနဲ့အောက်မှာရှိတဲ့အထူးဒေသနဲ့ဝါနေနေတဲ့ဆက်ဆက်နေတဲ့သရာသရာနေပြီးမှဒါဖန်စီခေါ်ဆောင်သွားတာကျွန်တော်တို့တွေ့ရတယ်အဲ့နေ့မှာပဲကျွန်တော်ဖောင်စိတ်လုံးစုံစခန်းတိုက်ခိုက်ခဲ့တယ်ဖောင်စိတ်သရာအိုင်းချောင်းဖြတ်စင်းခံရတယ်အော်တိုဘာလ28ရက်နေ့မှာပဲကျွန်တော်အဲ့နေရာမှာဆက်လက်တိုက်ပွဲဖြစ်သွားတာဖြစ်တယ်အော်တိုဘာလ29ရက်နေ့မှာတော့ဒါတိုင်းဒီလာရှုံနောက်ချိုနမတူဟူပါအဲ့ပတိမှာတိုက်ပွဲလေးတွေဖြစ်ပွားကြတာကြည့်တယ်။ဒါအော်တိုဘလာ30နေမှာတော့နန်ခမ်းလို့မွန်ဂိုတို့ကုတ်ခိုင်နာရှုံနမတူမှာဖြစ်ပွားကြတာကြည့်တယ်။အော်တိုဘလာ30တဲ့နေမှာတော့ဒါနာရှုံဘက်မှာရက်ခမှုနန်းနှင်းနေရှိကြတယ်။ခုနွေဘလာ10ရက်နေမှာတော့ခုလုံးဒေတာမှာအဓိကကျွန်တော်ထိတွေ့မှုဖြစ်နေတာတွေ့ရတယ်။ဒီနေရာမှာတော့ကျွန်တော်တို့ဝါရဖြတ်မှုအမှုတွေ့ရတာပေါ့။ဝါရဖြတ်မှုအမှုတွေ့ရတဲ့အခါမှာရှမ်းပြည်နယ်မြောက်ပိုင်းကမြို့လေးအားလုံးဒီကားလောက်အထင်းချုပ်ထားနိုင်ပြီဆိုတော့ဝါဒဖြန့်မှုမျိုးတွေအပြင်ဘယ်နေရာတွေဘယ်နေရာတွေဆက်လုပ်မယ်ဆိုတော့ဝါဒဖြန့်မှုတွေတွေ့ရတယ်။ဒီအချိန်မှာတော့ကျွန်တော်တို့ဒါစိုးရရဲ့အောက်ချုပ်ရေးအဖွဲ့အစည်းတွေအလုပ်လုပ်ရေးအဖွဲ့အစည်းတွေလက်လွတ်ခဲ့ရတဲ့နေရာရှိပါတယ်။ဒါတော့ချင်းရွှေပေါ်ရဲ့ဖောင်းဆိုင်ရဲ့ကျွန်တော်တို့ကျူဘုတ်ရဲ့ဒီသုံးခုတော့ရှိပါတယ်။ဒီနေရာမှာကျွန်တော်ပြောချင်တာကခုနကျွန်တော်ပထမဦးပြောခဲ့တယ်။ယင်းတော့ကျွန်တော်လောက်ပိုင်းဒေသဟာဘာကဘာလောက်မှုထားတဲ့အနေဒေသဖြစ်တယ်အကဘာရဝတ်တက်ဒီဒါကိုကန့်တက်ဒီဒါဒီထက်သက်ရှိကြတဲ့ဒါဖြစ်တယ်အဒီနောက်ပိုင်းမှာတမတော်ဆိုရလက်ထက်တောက်လာပြီးနောက်ပိုင်းမှာဒါလက်နဲ့လက်ညီညာရေးအဲ့ရတာမျိုးတွေရှိတယ်အညီညာရေးပေါ့ညီညာရေးကန့်လန့်ပေါ့ညီညာရေးရယူပါလို့ရှိတယ်ဒီနောက်ပိုင်းကနေစပြီးမှနောက်ပိုင်းဒီသဒီကိုကန့်ဒီသကိုပဲအောက်ချုပ်ခွင့်ရတဲ့ဒီသပုံစံမျိုးဖြစ်လာတာရှိတယ်အဲ့လိုဖြစ်လာတဲ့အခါမှာကမိုင်းကြောင်းသိဖို့ဒီလိုရေးကြည့်ပါအားကြောင့်လဲဆိုတော့ဒီဒေသမှာဒါကြောင့်မလို့ခုနပြောလို့၅နှစ်တစ်ချိန်လောက်ဒီကပြိပက္ခတွေဖြစ်ပွားနေတယ်ဘသူတွေကဒီပြိပက္ခကိုခံကြည့်ကြတယ်ဒီပြိပက္ခရဲ့နောက်ွယ်မှာဘာရှိလဲဆိုတာသိမှဖြစ်မှာဖြစ်ပါတယ်ဒီ1989ခုနောက်မှာကိုကန့်ဒေသဟာကျွန်တော်တန်လင်းရှေးချမ်းမှာရံမိုးလျာဦးလေးတဲ့တတ်ရှိတယ်အနောက်ချမ်းမှာဒီညီမင်းဦးလေးတဲ့တတ်ရှိတယ်အဲ့ချိန်မှာတော့ကိုကန့်ကောင်းတော့ဟာဥပုံကြရှင်ပဲဖြစ်ပါတယ်အဲ့လိုရှိနေတဲ့အချိန်မှာဥပုံကြရှင်နဲ့သူ့ရဲ့တချို့သောတပ်မှုရဲ့အနေနဲ့ကဝိရစီဘာပြဿနာတွေမှာဝင်ရောက်ဆောင်ရွက်တာရှိတယ်ပြီးရင်ကိုကန့်ဒေသခံပြည်သူလူထုအပေါ်မှာချုပ်ချယ်မှုတွေနှိပ်စက်ညှိနှိုင်းမှုတွေရှိခဲ့တယ်ဒါကြောင့်မလို့ခုနကျွန်တော်ပြောခဲ့တဲ့တန်ငွေအခြေချမ်းမှာရှိတဲ့ရံမိုးလျံပူစည်းတဲ့အခွဲကတဲ့ပေါ့သူ့အနေနဲ့သူ့ရဲ့တပ်တွေပေါ့ဒီကိုကန့်တတိယနဲ့ပတ်သက်ပြီးတော့ကုတ်ကဲမှုအရာပေါ့စီယုံမှုပြပြားနေအဲ့ချိန်မှာရံမိုးလံကစီယုံမှုကောင်းပါရံမိုးလံကစီယုံမှုကောင်းတဲ့ကြောင့်ရံမိုးလံအနေနဲ့ကိုကံမှာပုံကြားရှင်အဖွဲ့ကိုစင်ကြိုင်သဘောမျိုးဖြစ်လာတယ်အဲအကြောင်းလို့ဒီက1992ခုဇူလိုင်လလောက်မှာပုံကြားရှင်က
ဒီမြန်မာတရုတ်နယ်ဇာမရှိတဲ့ရန်လုံကျိုင်းလက်နက်ခရယာပို့လာတော့ကလက်နက်ခရယာနေကိုသူ့ပြဌာနာချုပ်ဖြစ်တဲ့စီအိုမှာရှိတဲ့ဌာနချုပ်ကိုသူပြောင်းဖို့လုပ်တယ်ပြောင်းဖို့လုပ်တဲ့အခါမှာရမိုးလန်ကဘုံတူရမိုးလန်ကသူ့ရဲ့တပ်တွေလုပ်ပြီးတော့ကြာအဲ့လက်နက်တိုက်ကိုထိန်းချုပ်တယ်ထိန်းချုပ်ပြီးတော့ကြာဒါရမိုးလန်ကဒီဩဂတ်လထဲမှာပဲ၃ရက်၄ရက်နေမှာအိမ်မှာစီဝေးလုပ်တ
အစည်းအဝေးလုပ်ပြီးမှသူ့အနေနဲ့ကိုကန့်သီတာကိုဒါထိန်းချုပ်ဖို့လုပ်ခဲ့တာရှိတယ်။အဲ့ဒီအချိန်မှာလည်းသူအများစုကဥယျံမိုးလေတာပေါ့။ဥယျံမိုးလံတက်တဲ့ကိုပါသွားတဲ့ပုံရှိတယ်။အဲ့ဒီအချိန်မှာခုံချရှင်အဖွဲ့တွေနဲ့ဘာဇလန်းထွင်လာတော့ဘူးရစီဝဘိန်းလူဆိုတဲ့ဇလန်းမျိုးထွင်လာတာရှိတယ်။1992ခုနှစ်မှာခုံချရှင်အဖွဲ့ကလောက်ကိုင်းမျိုးထဲမှာဝင်ပြောကြဘိန်းလူဖန်ပြတယ်။ပြီးရင်ဧပြီလ21ရက်နေ့မှာလောက်ကန်မျိုးနောက်ကဲ12မိုင်လောက်ကမှရှိတဲ့ရှောက်လုံချံဘိန်းကျက်စခန်းဖန်ဖန်ပြကြ။ယခုကျွန်တော်တို့မြန်မာနိုင်ငံအစိုးရကသူတို့အနေနဲ့ဘိန်းတိုက်ခိုက်ရေးလုပ်ငန်းတွေကိုတက်တက်ကြွကြဆောင်ရွက်နေတယ်။ကိုဘက်ကရန်ကုန်နဲ့အုပ်စုကတော့ဘိန်းတိုက်ခိုက်ရေးလုပ်ငန်းတွေမှာဆောင်ရွက်ဖို့သူတို့ဘိန်းပြူလုပ်နေတယ်ဆိုပြီးဆွဆွဲပြကြဒီဘိန်းကျက်စခန်းတော့ဖန်စီရမယ်ဘိန်းပြူတွေနိုင်ငံတော်ကိုအခက်အဲ့ဒီမှာရန်မိုးလာကလည်းသူ့ရဲ့နတ်စင်ပါရွာမှာရှိတဲ့ဘင်းချက်စခန်းကိုဝင်ဖမ်းလိုက်တယ်။အဲ့ဒီနတ်စင်ပါရွာမှာရှိတဲ့ဘင်းချက်စခန်းကဖုန်ကြားရှင်ရဲ့တပ်ဖွဲ့တွေကလက်နက်ကြီးတပ်ဖွဲ့တိုက်ရင်မှုပိုင်တဲ့ဘင်းပြူစခန်းဖြစ်တယ်။အဲ့ဒီအချိန်မှာတစ်ဖက်ပုံပြီးရွာကျွန်တော်သိမှလာတယ်။1992ဘာလ29ရက်နေ့1993ခုလောက်ကရင်ကျွန်တော်တို့ခုနပြောတဲ့ခုံညာရှိခင်းပေါ့ဖုန်ကြားရှင်အုပ်စုရန်အုပ်စုကဖုံအုပ်စုနဲ့ရန်အုပ်စုနဲ့ကျွန်တော်ဒါတိုက်ပွဲတွေဖြစ်ပေါ်ပါတယ်အဲ့လိုတိုက်ပွဲတွေဖြစ်ပေါ်တဲ့အခါမှာခုံချားရှင်ဘက်ကတာစီရခဲ့ပါတယ်အဲ့ဒီအချိန်မှာရန်မိုးလျံရဲ့အုပ်စုကရန်အုပ်စုကရန်မိုးလျံကဝါဒီသားနေပြီးဝါဒီအကူညီတောင်းပါတယ်ဝါဒီကိုအကူညီတောင်းတဲ့အတွက်ကြောင့်မလို့ခုံချားရှင်ထွက်ပြေးရတဲ့အထိရောက်ခဲ့ပါတယ်အဲ့ဒီမှာလည်းကျွန်တော်ရန်မိုးလျံကခုံချားရှင်တပ်ဖွဲ့တွေရနေပြီးမှသူ့ဘက်ကိုကူပြောင်းလာတယ်အိုက်နင်းဆိုတဲ့လူကိုခေါင်းဆောင်ခိုင်းပြီးတိုက်ခဲ့ပါတယ်အဲ့တော့ပုံကြရှင်အနေနဲ့အထူးတော်လီမန္တာဘက်ကိုပြေးခဲ့ရပါတယ်။ဒါ1993ဇန်နဝါရီလ25ရက်နေ့လောက်မှာတော့ရမောလန်ဘက်ကခုနပုံကြရှင်ရဲ့ဌာနချုပ်ရဲ့စီဘောကိုသူကထိ ंछ ုပ်ခဲ့ပါတယ်။အဲအဲ့ဒီအချိန်မှာကျွန်တော်ရမောလန်အောက်စုကဒီကိုကန့်ဒေသကိုဆက်လက်ပြောကြခေါင်းဆောင်ခဲ့တဲ့အခြေအနေရှိပါတယ်။1995မှာပဲဒီဖုံရန်ပြိပက္ခထပ်ဖြစ်တယ်။ဖြစ်ရတဲ့အကြောင်းကတော့သူကမုံစာလကိုကျွန်တော်တန်ငင်အနောက်ချမ်းအနာရီမှုနဲ့ကုတ်ခန့်ခဲခံတောင်းပေးထားတယ်။အဲ့ဒေတာမှာကကျွန်တော်မွန်ဂိုဒေတာပေါ့မွန်ဂိုဒေတာမှာကအများစုကကျွန်တော်ဒါကုတ်ခန့်တိုင်းရင်းသားတွေညာမဟုတ်ဘူးအများစုကကချင်တိုင်းရင်းသားနဲ့သူတို့အဆက်အသွယ်နေထိုင်တာမုံစာလာလည်းကချင်လူမျိုးဖြစ်တယ်။အဲ့ဒီတော့အဲ့ဒီဒေတာကသူတွေကလည်းသူမုံစာလာကိုဒီကုတ်ခန့်အုပ်ချုပ်မှုအောင်ပါမနေချင်ဘူးဆိုတဲ့ဟာမျိုးတွေပြောလာတာရှိတယ်ဒါတွေကိုဘက်ကဘလိုကိုကပ်ဦးစီးဖွယ်ကြိမ်းမိတယ်။ဂျင်းကြီးရဲ့တောင်ကိုကပ်ဦးစီးဖွယ်မူစာလာကိုမြေကြီးနောက်ဒုတိယစီမံရေးတောင်းနေတာနဲ့ရွှေ့လိုက်တယ်။ဒါကိုလည်းကျွန်တော်တို့မကျင်တာဘူးသူတို့တိုင်းကလည်းမသွားခဲ့။နောက်တစ်ခုကတော့ဒီခုနပြောတဲ့ရန်မိုးလန်တို့အဖွဲ့တွေနဲ့ဒီကိုကပ်တွေတောင်းတာကျွန်တော်တို့ဒီအနာရလာတဲ့အခါမှာလေလူကြီးစီပါတိုက်ခိုက်ရေးလုပ်ငန်းတွေကိုဒီကိုကပ်တွေတောင်းမှာတော့မလုပ်ဘူးဘူးဘူးတွေတောင်းမှာပဲ။ဒါလုပ်တယ်ဆိုရင်ကျေနပ်မှုရှိဘူး။အကြောင်းမလို့ကျွန်တော်တို့မုံစာလာကဘာပဲလို့ခေါင်းလုံးနဲ့အိုက်လေးနဲ့ပေါင်းလို့ကသူကခွဲထုတ်ဖို့ပြူလာခဲ့တယ်။ဒါ1995ဩဂုတ်လ10ရက်နေ့လောက်မှာမုံစာလာနဲ့အိုက်လေးတို့ကပေါင်းပြီးတော့အိုက်ဒေတာမှရှိတဲ့ရန်မိုးလျံရဲ့တိုက်ရင်းလေးကိုကျွန်တော်လက်နဲ့ဖြုတ်သိမ်းတယ်အာနာသိမ်းတယ်။အဲ့ဒီအရေးခဲမှလည်းဘူပါလာမှာ KIA ကြီးပါတယ်။ KIA ရအင်အား100ကျော်တော့အဲ့အရေးခဲမှပေါင်းလာတာကိုတွေ့ရတယ်။ပါလာကိုတွေ့ရပြောကြခုနပြောရန်အုပ်စုကကိုကခေါင်းဆောင်တွေကိုထိန်းသိမ်းခဲ့တာပြရတယ်။ပြီးရင်အဲ့ဒီမှာပဲသူကမုံစာလာကမုံကိုစေးထဲမှာလူတို့ကိုကျင်ညာလို့ကြခွဲထွက်လိုက်ပြီးကိုကပဲအောက်ကနေပေါ်ထွက်လိုက်ပြီးမုံကိုဒေတာကိုမုံကိုဒေတာကဝေးတက် MIT ဆိုတာခွဲတယ်ဆိုပြီးကျင်ညာလို့ကြသူတို့ခွဲထက်ကြပါတယ်။အဲ့တော့ကျွန်တော်တို့ခုနပြောတဲ့ဒီမုံစာလာအဖွဲ့နဲ့ကိုကပဲရန်ကိုလျံတို့အဖွဲ့နဲ့ဒါတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။1995ဩဂုတ်လ23ရက်နေ့နန်ကျွင်းနဲ့ဘုံချုံတိုက်ပွဲမှာရန်မိုးလျံရဲ့သားလောက်စီကြာဆုံးခဲ့တာကိုတွေ့ရတယ်။1995စက်တင်ဘာလ21ရက်နေ့မှာရန်မိုးလျံကမုံကိုပြန်ရတာကိုတွေ့ရပါတယ်။အဲ့ဒီအချိန်မှာပဲဒီခုနကပြော1992လောက်မှာ
အရင်းနေသွားတဲ့ကိုကံခုံအုပ်စုကိုကံခုံအုပ်စုကမိုင်းလားမှာအဲဒီလိုခုံလုံးနေတယ်မိုင်းလားမှာခုံလုံးနေတဲ့ခုံအုပ်စုကနေတော့ကြာခုနပြောတဲ့မုံစာလာတို့နဲ့ပြန်မိုးလာတဲ့တိုက်ပွဲဖြစ်ပြီးအင်အားနေနေရသူတို့သိတယ်အဲ့ကြောင့်လို့အကူအညီတောင်းတော့လည်းအတူကိုသွားပြီးအကူအညီတောင်းပုံကြားရှင်ပုံကြားမှုကအကူအညီတောင်းတော့လည်းဘောက်ဝယ်သွားပြီးအကူအညီတောင်းပါတယ်ဘောက်ဝယ်အကူအညီတောင်းပြီးဒီနေ့ခုဖြစ်နေတယ်ကွာဒီဘွယ်ဘာလ22ရက်နေ့ခါကောကုသံကဘွယ်ဘာလ22ရက်နေ့မှာချင်းရွှေဘွားနေတဲ့စင်ဦးကံသူတို့ထိုးဖောက်ပါတယ်အဲ့ကချင်းရွှေဘွားမှာရှိတဲ့သူတို့ရံမိုးလျာရဲ့အရင်မျိုးဆောင်တာမျိုးဆောင်တာပို့ပြီးသူတို့ကြွက်ထားတာရှိတယ်အဲ့တိုင်ရမှုကပြဿနာပေါ့ပြီသူကိုယ်တိုင်ဦးစီးပြီးချင်းရွှေဘွားကိုတင်းတယ်ပြီးရင်ဒီလိုချင်းရွှေဘွားကိုခုံကြဖူးပြီးရင်ဘွားဘက်ကကြံတဲဝါလို့ကြောက်ဆိုင်နေယူဘွားအင်အားဒီလို300ကျော်လောက်ချင်းရွှေဘွားကိုကူးလာပြီးနောက်ပိုင်းကိုဆက်ပြီးသူတို့တင်းပိုက်ဖို့လုပ်ပါတယ်အရင်ကတည်းကတိုင်လဲဒီလိုဘွားအဖွဲ့တွေရောက်နေရှိတယ်တကူရတိုင်ကိုကန်ဒီတာမှာဘာကဘာတက်မှာတက်တာဘွားတွေနဲ့ပွဲစည်းတာပြလို့ရောက်နေတဲ့တက်တဲ့ကြီးတဲ့ပထမဦးဆုံး1990နှစ်ခုံညာအေးခဲမှာရောက်နေတဲ့ရံမိုးလန်ခေါ်လာတဲ့ဘွားတက်ပွဲကြီးတဲ့ခုကျွန်တော်တို့95မှာခုံညာအေးခဲမှာထပ်ပြောကြခေါ်လာတဲ့ဘွားတက်ပွဲကြီးရှိပါတယ်အဲ့ဒီအချိန်မှာ1995မှာမုံကိုအေးခဲဖြစ်ရတာဒါမုံစာလရဲ့လက်ချက်ပဲဖြစ်တယ်ဆိုပြီးဘွားကျင်ညာတယ်ဘွားကျင်ညာပြီးတော့ကြာဒီဘွားတက်ပွဲကြီးကိုအရေးခါဖြတ်တောက်တဲ့ကိစ္စတွေပေါ်လာတယ်။အဲအဲ့ချိန်မှာပဲဝါအနေနဲ့ကခုနပြောတဲ့ပြညာချက်၅ခုပါတယ်ပြညာချက်ထုတ်တယ်။သူရဲ့အဓိကတွင်ကတော့နံပါတ်၁ကတော့မုံကိုပြဿနာအကူကပတ်တင်ပြဿနာဖြစ်လို့ဝါနဲ့မဆိုင်ဘူးကိုယ့်ဟာကိုရှင်းနောက်တစ်ချက်ကတော့ဝါဘယ်ဘက်မှမအောင်သူ့တတ်တယ်ပြန်ခေါ်နေရဆိုပြီးတော့ပြောပါတယ်။ပြောတဲ့အချိန်မှာမုံစာလအနေနဲ့ရတယ်ဒီကိစ္စကမုံကိုကိစ္စဖြစ်ရတာဝါကမြောက်ပြီးလို့ဖြစ်ရတာပဲဆိုတဲ့အသက်တည်အထောက်ပံ့တယ်သူကပြတယ်။သူကဘာနဲ့ပြလို့ဆိုတော့ပန်ဆန်းမှာဝါနဲ့သူနဲ့အစီဝေးလုပ်ထားတယ်ဟာဒီအတန်ခံထားတယ်ကွာအဲ့မှာဦးကြောင့်ညီလိုင်းကဦးပေါ့ယူချမ်းလို့ဟိုကဦးလီစည်းကိုပြောတယ်ပြောကြားချက်တယ်အဲ့ကက်ဆက်လေးကိုသူကခွင့်ပြခွင့်ချတယ်ခွင့်ချတဲ့ဟာမျိုးသူကလောက်ခဲ့တာရှိပါတယ်